ကျွန်တော်မှာတငယ်ချင်းတယောက်ရှိတယ်သူကလုပ်ငန်းမျိုးစုံကိုလုပ်တယ်သူကခီးသွားလုပ်ငန်းလည်းလုပ်တယ်သင်းမောတွေလည်းထောင်ထားတယ်ထုတ်ကုန်တွေလည်းထုတ်တယ်စိုက်ပျိုးရေးလည်းလုပ်တယ်ဥပဒေလုပ်ငန်းလည်းလုပ်တယ် construction တွေလည်းလုပ်တယ်ကြောက်အယောင်းဝယ်လည်းလုပ်တယ်ကားအယောင်းဝယ်လည်းလုပ်တယ်သူဟာလုပ်ငန်းပေါင်းများစွာလုပ်နေရင်လည်းသူထင်သလောက်မအောင်မြင်တဲ့ခါမှာသူဟာစိတ်ညစ်နေပါတယ်စိတ်ညစ်နေပြီးတော့ကျွန်တော်ကိုလာပြီးတော့အကြံဉာဏ်တောင်းပါတယ်ငါဟာလုပ်ငန်းပေါင်းများစွာလုပ်တယ်ဒါပေမဲ့ငါထင်သလောက်ဝင်ငွေတွေမရဘူးထင်သလောက်အမျက်ငွေတွေမရဘူးဆိုပြီးတော့ကျွန်တော်ကိုလာပြောပါတယ်ပြီးတော့ကျွန်တော်စီကနေပြီးတော့လေအကြံဉာဏ်တောင်းပါတယ်အဲ့ဒီချိန်မှာကျွန်တော်ဟာစဉ်းစားပြီးတော့သူ့ကိုကျွန်တော်ဟာမေးခွန်းတစ်ခုမေးလိုက်ပါတယ်အဲ့ဒီမေးခွန်းကတကယ်ချင်းမင်းအိမ်မှာ TV ဘယ်နှလုံးရှိတယ်လဲလို့ကျွန်တော်မေးလိုက်တော့သူကငါအိမ်မှာတော့ TV တွေအများကြီးပဲငါအခန်းထဲမှာတော့ TV တစ်လုံးပဲရှိတယ်ငါအဲ့ဒီ TV ကိုပဲကြည့်တယ်ဆိုပြီးတော့ကျွန်တော်ပြန်ပြောလာပါတယ်ဒီချိန်မှာပဲကျွန်တော်သူ့ကိုမေးခွန်းထပ်ပြီးတော့မေးလိုက်ပါတယ်မင်းရဲ့အခန်းထဲမှာဘာဖြစ်လို့ TV 15လုံးထားပြီးတော့မကြည့်တာလဲလို့ပြန်ပြောလိုက်တော့သူကဘလို့ဖြစ်နိုင်မလဲအဲ့တော့ TV 15လုံးကိုတပြိုင်တည်းကြည့်မယ်ဆိုရင်ဘလို့မှအရာထဲမှာမဟုတ်ဘူးဘယ်ဟာကိုမှပြီးမြောက်အောင်ကြည့်နိုင်မှာမဟုတ်ဘူးလို့ပြန်ပြောပါတယ်အဲ့ဒီချိန်မှာပဲသူ့ကိုကျွန်တော်ပြောလိုက်တာကတော့မှန်တယ်လူတွေလည်းအဲ့လိုပဲလုပ်ငန်းတစ်ခုအကြီးကျယ်မအောင်မြင်သေးခင်မှာတခြားလုပ်ငန်းပေါင်းများစွာလုပ်တာဟာအဆင်မပြေနိုင်ဘူးအဲ့ဒီတော့ကိုဟာလုပ်ငန်းပေါင်းများစွာကိုတစ်ချိန်တည်းမှာလိုက်လုပ်နေမယ်ဆိုလို့ရှိရင်တစ်ခုတည်းပေါ်မှာအာယုံမဆိုင်နိုင်တဲ့အတွက်အလုပ်ကအောင်မြင်မြင်မဖြစ်နိုင်ဘူးလို့ပြောလိုက်တဲ့ခါမှာပဲသူနားလည်သွားပါတော့တယ်ဒါကတော့ကျွန်တော်တကယ်ဖြစ်ခဲ့တဲ့အကြောင်းအရာလေးပါဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့တွေအောင်မြင်ခြင်းနဲ့အခုကိုလုံနေတဲ့အလုပ်ကနေပြီးတော့ဝင်ငွေအမြောက်အများရခြင်းနဲ့ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့အခုလုံနေတဲ့လုပ်ငန်းတစ်ခုပေါ်မှာပဲအာရုံစိုက်ပါနေရောညရောဒီအကြောင်းပဲတွေးနေပါနေရောညရောဒီအပေါ်မှာပဲအလုပ်တွေလုပ်ပါကျွန်တော်ကြားဖို့ရလေးတစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့လုပ်ငန်းတစ်ခုအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်ねအဲ့ဒီပေါ်မှာနိုင်1000အလုပ်လုပ်ရပါလိမ့်မယ်နိုင်1000နေရောညရောလုံးမသာလင်ဒီလုပ်ငန်းဟာကိုယ့်အတွက်အောင်မြင်နိုင်တဲ့လုပ်ငန်းလားမအောင်မြင်နိုင်တဲ့လုပ်ငန်းလားဆိုတာကိုသိနိုင်ပါတယ်တဲ့ဒီတော့ကျွန်တော်ရဲ့လူငယ်ဟာလုပ်ငန်းတစ်ခုလုပ်ပါလုပ်တယ်ဆိုလို့ရှိရင်အဲ့ဒီပေါ်မှာဇောက်ချပြီးတော့လုပ်ပါတခြားဟာတွေခဏမိထားလိုက်ပါအဲ့လိုပြောလိုက်လို့ကျွန်တော်တို့ဟလာကဘာအောင်မှရှိတဲ့တထေးကြီးတွေကလုပ်ငန်းပေါင်းများစွာလုပ်နေတယ်သူတို့ကြတော့ဘာလို့အောင်မြင်နေလဲဆိုတဲ့မိကုံတစ်ခုရှိပါတယ်အဲ့ဒီအတွက်ကိုကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကိုဟာလုပ်ငန်းတစ်ခုမှာအကြီးကျယ်အောင်မြင်နေပြီဝင်ငွေတွေရနေပြီအဲ့ဒီပုံမှာမိခိုလို့ရပြီဆိုလို့ရှိရင်တော့ကျွန်တော်တို့တခြားလုပ်ငန်းတွေအများကြီးချက်ထွင်လို့ရပါတယ်ဒါပေမဲ့တစ်ခုခုကအကြီးကျယ်မအောင်မြင်သေးပဲနဲ့တော့တခြားလုပ်ငန်းပေါင်းများစွာမလုပ်ပါနဲ့ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်တို့ကအကျိုးတစုံတရာရတယ်ဆိုလို့ရှိရင်ထုံးစံတိုင်းပဲ comment မှာ yes လို့ရေးပေးပါဦးဒီဗီဒီယိုကိုဆုံးဖြတ်အောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလဲအောင်ပါ